อยู่คลีเตียวหามิกินเนี่ยญาณตาหมดอย่าวุฒิโหไล่ไม่จี้นะอตันเป้ต่อแล้ววิดีโอก็ล้วนเองปုံเนี่ยล้วนเองจันทร์ฤาฤาได้ใจติโลจูโดตับปုံยัดยาได้ปฏิญาณไม่ใช่ป่ะเนาะเออมิกินญาณตาหมดอย่าวุฒิโหไล่ไม่จี้นะอตันเป้ไปแม้ไม่ไล่หิวเองไม่เปียวเองยังตองตัวหมดยังเปาะဖြစ်နေเองตรงละปုံมันไม่หุบป่ะ เนาะเออมัจจิดาน่ะမျိုးရှိပါတယ်เนาะရိုးရိုးလေးပဲပြောရင်မัจจิတက်လို့မကြည့်တာနဲ့မမြင်လို့မကြည့်တာအဲ့တော့မကြည့်တက်လို့မကြည့်လေသုံးလာမှာတော့ကြည့်တတ်ရမယ်เนาะသုံးမဟုတ်သုံးလာမှာမြင်ရမယ်အဲ့တော့မကြည့်တက်လို့မကြည့်တာဖြစ်ဖြစ်မမြင်လို့မကြည့်တာပဲဖြစ်ဖြစ်မကြည့်ဘူးဆိုရင်တော့ဒါပုံမှန်မဟုတ်ဘူးတည်ကြတယ်เนาะဒါဟာအရေးကြီးတယ်အတန်ပေးပေမဲ့မလန့်ဘူးအပြုတ်မှုမပြောင်းလဲဘူး
ha, kunaga chano shi ma pyo kene CP phit nai do to mu tacha ayun jo yoga lakkhana tuku ku phit nai ma le 6 la kle 6 la ma lak ka phwet twa de mi lat ti sou ma tha de no a lo 6 la ma lat ti a mye sou tha yin 6 la ma ayu tuku pe lo ma kan yin 6 la ma khaw ma khan yin da ha pou man ma hoh paw no ku chano pyo de ha ri di nen nen le kle tiao ye phwin pyo mu the nen nen chano a son wo thout tha de no so lo da โอ้สรุปได้ตะบัวก้องสระเบยแยกไข่เลยส่วนใน 3 လောက်ဖွင့်ပြမှုနောက်ကြတာတော့မဟုတ်အော်ဒီဇန်ဘက်ကိုသွားပါတယ်။တနည်းအတန်လေးထွက်တင်မီဝဝလောက်တင်မီနော်အနည်းဆုံးတော့ဖိဖိမေမေတော့မှန်တော့ခေါ်တင်မီတက်တာဘိုင်ဘိုင်နော်ဒါမျိုးတွေလောက်တင်မီခေါင်းကြီးခေါင်းခါလောက်တင်မီလက်ညှိုးထိုးတင်မီအဲ့တော့တနည်းမှာဒါတွေမလုတ်ဖူးဆိုရင်လဲဒါကလေးရဲ့ဖွင့်ပြမှုနောက်ကြနေတယ်နောက်ခုနပြောသလိုအော်ဒီဇန်မဲ့လက္ခဏာဒါမျိုးတွေဖြစ်ပါတယ်နော်
ဒီကနေ့ဒီအချိန်ကြီးကိုကျွန်တော်တို့ဆက်ပြီးတော့ဖြစ်ပါတယ်။ C-Firm, caring for well-being.